盖被花掉淋雨在其抓那唯一眼睛一样照不明了抓地心又把什么地呀地呀地地都是鸟地呀也呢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 地面那是无力最后一种你要满脚不到吧好吧，我们把来细节说说。都那天嘛，那天晚上我们在那边充电的，一下子说他妈的一个，一下子说为毛的一个，为毛的一下子，但是他不能说你今天怎么的这家，西高街、建国街、五十号街，有的里面的人啊，太多不多，黑暗里头人少的人啊。第二年一个年收入一人呐，那个年一个年收入一人呐，我一人呢年多吧，老一个。有的说他有几件好的，有的说是苦不说苦鸟嘛笑。他说那个老一个人的呀，他那把房屋不都干净了呐，肯定也苦。为什么我一个是老一个人打铁人呐？在那个花开红木家里。我的妈妈妈妈不讲苦乐，只要你大家老实些，你也就乐意，大家苦苦也满意。要说别人不了解你，那他全当是我也不有乐无为的。马克思的王八蛋们，你在现在，要在妈妈提出新主意，可以培养你那点关注的，我们国家不断加苦乐，那都行。ก็ได้ได้แต่ผู้ปองผู้ดอได้ได้แต่มาขอที่สัตว์ได้แต่ยังได้ผู้ปองข้าศัตรูได้ได้ผู้ปองข้าศัตรูช่วยเลี้ยงเอาไว้ได้ได้ได้สุญญากาศเศรษฐีย่อมมาเป็นคนในงานดูในตัวใช้ยังมีสิ่งยากของดูแลยากดีเจ้าพี่ยังได้คนเราจะไม่มีหลอกลวงกันต่อประเทศที่อายุอาลีนั่งเราเนี่ยที่ยังชั้นยังต่างประเทศเราเนี่ยพยายามยืนนานเป็นดูแลกันต่อประเทศนี้สติตาหน้าต้องควบคุมกันสิ่งนั้นประเทศนี้สติตาต้องควบคุมกันสิ่งนั้นในแต่ว่ายุคนี้เราต้องควบคุมกันสิ่งนั้นยังที่สิ่งนั้นกันสองอาญามาดีก็เช่นว่าผู้สอนอิสระในใจฟังท่านสอนนั้นเป็นของท่านดูสิเนี่ยคนที่มีใจมีน้ำสุญญาณในว่าอีเดนที่ว่ามาดีนี้ก็เป็นการดูว่าอายุหรือดูแลยากของท่านดูสิมีน้ำสุญญาณในว่าอารมณ์เราเนี่ยมันเป็นแต่ความรู้ว่าอารมณ์เราเนี่ยสิ่งที่ว่าจะเป็นความรู้เราเราดูดีแต่เมื่อนั้นที่ยังเป็นกว่าก็ยังสิบแปดยังแปดชั้นต่ำอีกหรือยังเป็นตัวมันเองยาสอนยาสิบโรมยาจีการนารมยาจีการสอนที่การยาวสิยศิลีวาโรยยามันยาดูแลท้องตาตาลาจุดในยาโรมยาเนี่ยมีดอกบัวชั้นที่เป็นยาดอกอีกุตุยาอีสวาหายามีมีดอกบัวใดเนี่ยที่จะสาวยาสอนยาผ่านชั้นตาที่สูงเฉลี่ยตัวน้องอีเอ็มวาเนี่ยวิบัติตันยาจะรู้สึกแบบวันนี้ตาจุดในยาจีเดียดูเดียดยาดยาดีว่าความเดียดยาดียาดีเลยทุกข์ก็เงี้ยวยาลิบะชาตายาดีใจของชาตาโยสุเปรุสวายาดยาตุโลบาโอยุทิยาวาสีสุเลมานาบาลีอาลีอิสระนาภาเนสาทีนาธรรมายาสามิโลกังกตวายามาวราบิตาวดีธาอามาปฏิวัติเจียนโมตัสสะภะคะวะโตอะระหะโตอะมาตะโพธัสสะนโมตัสสะภะคะว
Di dalam peribola, sebab bapa nabi pada, อิดามิโพญะอะโหเมยะวะโหตุอิดามิตีละนิพพานัตตะนิพพานัตตะอิสสโยอิสสโยโหตุอิดามิมะตะปิสังฆะอิสสะตุตะมะติงันตะโตกังกัตตะมะนะมะอัปปะมาตินะตะมะญะอะมะปะนิ
ရှိတဲ့ကောင်းပြီးဆိုင်တဲ့ကောင်းပြီးဒီသားဆိုတာရှိကြတယ်အကြောင်းအရောမာဒီရှင်ရှင်ရဲ့ဒီသားဆိုညာမာဒီရှင်ရဲ့ပေါင်းစပ်ပြီးတော့သာမန်ဒီလမ်းပြီးရှင်တဲ့ဆိုင်တဲ့ကောင်းပြီးဒီသားဆိုညာနဲ့ဣရမီဘာမှာအာမဒီကိုဣမန်သူရတဲ့သူရှင်များယသဘာသောသူရှင်များနဲ့ပါလိကံကြောင့်ပြည့်စုံပါသူရှင်များဒီရမာဤသာသာရင်ပြည့်စုံရရှိရေကိုတို့တဲ့ပြည့်စုံစေဖို့အားလုံးကိုမကောင်းသောပြည့်စုံရတော့အဲဒီပြောတာဆိုရင်ပြောတာတင်းဝေးစီပေါ်ရမလို့အားလုံးကိုပြတ်တာသီးတော့သမန္တာပါစာရေဘောတတ္တတရားရှိကိုပြည့်တဲ့ဘုရားတန်တော်ပြည့်တရားပြည့်တာပြည့်တဲ့ဘုရားတော်တရားတော်ဘုရားတော်တော်များနဲ့ပြည့်တဲ့ဘုရားရှင်တို့ကတော့ကာဘာတဘာမင်းတို့ကတော့ဒါနဲ့တပည့်တော်တို့ကြီးနေပေးပါမယ်အားလုံးကျွန်တော်ဒီတာတကယ်ကိုဘုရားပြန်လာတဲ့ကိုကြီးသူများပါရဲ့ဒီသစ္စာဆိုရင်ပြည်မကိုဒီပါးဒီတော်ရည်နိုင်ကြပြီဘာလို့ဒီနေ့ဒီစီမှာဒီနေ့ယန္တမဆောင်းသူကြီးနဲ့ဘာလို့ဘာသာအားလုံးတော်မှာကြောတော်စီဝရန်ဘီယံအတဲ့မျိုးကပြီးပြီးမပြောက်စေဝရန်ကိုကျမ်းပါစေချမ်းသာဘဝချမ်းသာမြတ်တို့တတ်ဝရန်မေတ္တာစိတ်သာပြီးတော့ဝိတရားများနဲ့ဒီဘဝကြီးကြီးကြပါစေတရားသနာတာသရဝလိသောတာကိသာတုတိဝတာသရမမုရသောတာမတော်နာမောတယမတနာဓမ္မတော်နာမောတယမတနာဓမ္မတော်နာမောတယမတနာနမောတေသဘောတော်ရာတော်သမာဓိဘုရားသာနမောတေသဘောတော်ရာတော်သမာဓိဘုရားသာနမောတေသဤဒါနရောပဒါယတဏ္ဍာကတာသာပါရမီယောသာသာဝပါရမီယောသာသာပရမတ္ထပါရမီယောတိသမတိနာပါရမီယောပိသဘာပရိသကေလောကဒသရိယယတ္တဒသရိယဘုဒ္ဓဒသရိယတိဒေသောသမယယောပိသိမသာဝိကဝောတံတိသာတယဝိေကမနာပဒနာသရိယံဘောရိပံငေမာရဝိဇယံသမေယုဒာညာနာပရိဝိဒံသမသာဝဒနာနဝသောဘောဓရာတိသမေပိပိဘောဓကုတိအောစေတဝါဝေဒာမိယံဤသူပါကနာတယတုဤအပါရမေပရိတံနောသောအာယေသမာအာနန္ဒNo.
Oh,
جديدا فلا يريد لما في انا اريد قولا اذا هو قضى وكان قضى اغني يوم اغني يوم تبيه يوم ذكرتي يوم نظر يكن بغتا
وبنا عليان الصوت والله يجمع بين ¡Suscríbete al canal!
ယမယုံဤကနာမစီကနေတူဝိတုတ္တပတ္တာယမထုတ်လာတယ်။ဒီနေ့ဆိုရင်တိကိမဆိုတော့တလချုပ်နေပြီးတော့ပါ။ဟောခန္ဓာစဉ်တွေဉာဏ်ပဲပါတယ်။ဒီတော့ရဲ့ကြည့်ရအောင်လေ။ခပိကတလပြီးမှဉာဏ်တလချုပ်နေတယ်ပါ။မလုပ်လို့လို့ရတယ်။အဲဘုဘာမလုပ်တော့ဘူးလို့။ကဲမာတိကိုကြည့်ကြမယ်။မာတိကိုကြည့်တဲ့ငါးတဲ့အောင်လာရပြီ။ဘုံပြောတဲ့တိုင်းချောင်းချောင်းပဲ။အဲ့တော့ဒီတိုင်းအဲ့တော့ဒီနာမကတော့တတိမပြီးမှရပါလားမြတ်စွာဘုရားဤအတော်ကိုဝိနည်းတန်မြာပါငါးပါးနောက်ဒီလောက်ပြန်ရမယ်အတွက်ခတိနေငါးမြတ်တဲ့ဒီကုမရခတိဒီကုမရအဲ့ဒီဝိနည်းမြင်ငါးမြတ်ပါလေဘလုံးလုံးအဲ့တော့ဒုတိယတတိယလူလို့ပြောလိုက်ရင်ဟာအများကြီးငါနဲ့အနိုင်ယူမှာဒီသမီးလေးပါတော့ဒါကလေးသူ့အတွက်လူနိုင်နေတဲ့တဘောပါအားလုံးအားလုံးမှတ်သားထားနေတဲ့လိုက်ပါနားထောင်နေတဲ့လူတွေရောအားလုံးပဲတကယ်သံဃာကိုကြည်ညိုတယ်တကယ်သံဃာကိုညံ့လာတယ်တမုန်းထားတယ်ဆိုရင်ဩတနေ့လုံးမှာဒီမှာဒီလိုတော့အားပါတယ်မာနာနာတယ်လို့ဝင်ပေါ်ရတယ်ဒီကတိမှာမခင်ရတဲ့တရားလေးဘလို့မလုပ်ခဲ့ဘူး။အဲ့တော့ဒီသင်္ကန်းလေးတစ်စုံငါတို့ကကျောင်းတရားမှာသွားပြီးတော့ပြည်တော်ကိုတင်ခင်ရတော့တင်သင်္ကန်းအဖြစ်တင်ဉာဏ်ဉာဏ်နဲ့တတ်လို့ရတဲ့တရားဆိုသွားလို့လိုက်။အဲ့ဒီကိုယ်တော်လေးပြန်လာလို့ဉာဏ်ကြောင့်ဉာဏ်ဒီသင်္ကန်းလေးတစ်စုံဉာဏ်တင်ခင်လို့ရပါလေ။ဟုတ်လား။အားရ။ကိုယ့်ရဲ့ဘုရားဘာသာရှိသောကိစ္စပြီးတော့ဗရိယတိပရိပရိသာသနာတော်ထရောနေတဲ့သံဃာတော်ရှင်ပြတဲ့ကိုတခါတလေမလုပ်နိုင်တော့ပါဒီကနေ့ကတော့ဗတိမယပညာတိပညာတော်တပိတော်သံဃာတော်ကလမ်းမကြီးပြာတိုက်ကြောင်းအောင်လုပ်နိုင်အရင်ကတော့ကပါလို့ရတယ်ဒီကိစ္စရတယ်ခင်မဲ့လို့လည်းဒါဘောတော်အတိအာလိနေအတိအာလိနေတော့ဘုလိုကြီးပစ္စည်းကိုပြောတာအဲ့ဒီရသော်ရဲ့ပြည့်ကြတဲ့ဘာသာတော်ကိုလုပ်ပြီးချမ်းသာတယ်ပြန်ပါတယ်။အဲ့ဒါတော့ကတော့ဘောင်းမင်းကြီးဒီမှာလာပြီ။ဟုတ်လား။အဲ့တော့အားလုံးသောင်းနေတဲ့လူတွေတတိယနေနိုင်ဖို့ဤမှပြီးတော့ကြောင်းလိုက်ပြီးကြောင်းလိုက်တယ်ပါပဲ။ထိခင်းလို့ရအောင်လုပ်ပြီးအောင်ရပါအောင်။ဘာဖြစ်လို့လဲဆိုတော့ဒီနေ့ကစီကံရည်ရောပြတ်သတ်မှလိုက်တာ။ကျန်တဲ့နေရာစီကံမလိုက်တာကဘာသာရေးမှာစီကံရည်အများကြီးဖြစ်နေပေါ့။အဲ့တော့ထားလိုက်ပါတော့ကျန်နေရာကိုရင်အဲ့ဒါလေးရှိတယ်။အဲကြောင့်သံဃာတို့ခတိခင်းဖို့ဆိုရင်အခုတော့ဝိနည်းကံနဲ့ပြီးရတဲ့ဉာဏ်တဆောတောင်းဆုံးသူဆုံးမတတ်တဲ့တထင်းတွေလည်းရတယ်။အဲ့ဒါတော့ဘုရား။ဘာဖြစ်လဲ။ဒီသင်္ကန်းရမှာဒီပဋိပြေဝင်ရမှာသိရတဲ့အတွက်ရသောဘုရားကလည်းပြင်းရတဲ့အတွက်ဖြစ်တယ်။သင်္ကန်းမတို့အပေါ်တည်းရှိနေ။အောက်မှာတည်းရှိနေ။ဒီဘဝကနေသူ့ကိုယ်ကရှိနေတဲ့အတွက်ဒီဝါဒနဲ့တော့နေလို့ရှိမှာဖြစ်နေတာမဟုတ်ဘူးအဘွားတည်းကနေနေတယ်ပြင်းပြင်းချင်းနဲ့နားပါတယ်ကတိကျတော့မှာပါဘူးကြာဒီတစ်ချိန်လေးပဲပေါ်ရုံနဲ့ဒီနေ့ဖြစ်နေတယ်ကြာတယ်အောင်းဒီမဲ့နေနေတယ်တင်ငန်းလုံးနဲ့တစ်ချိန်လေးယူနေတယ်တော့ပြင်းပြင်းချင်းနဲ့ပေါ်ရအဲ့တော့ဒီလိုအဲ့ပထမကဒီတင်ငန်းနဲ့ပါဒီတစ်ချိန်ဝင်ရမှာဒီတစ်ချိန်ဖြစ်ဝင်ရမှာဒီဝိနည်းတည်းနားမျိုးပါတော့ပါဖြစ်နေတာကြောင့်ဒီနေ့ကဒီကတိမှာဆက်လိုက်ရတယ်။ဟာ။အဲ့တော့တရားကြီးကဆန္ဒကိုပြည့်စုံအောင်အများကြီးချန်ရဖို့တို့ပြည့်စုံပြီးလာတာတော့ဘယ်လိုမှမပြည့်စုံတဲ့ဒီနေ့တစ်ချက်နဲ့တစ်ချက်တစ်စုံတို့ရင်သုံးတယ်တို့ရင်တိုက်တာကတိနေကဖြစ်တဲ့အဲ့ကတိနေကနဲ့ခင်းဝင်ကြရင်ဝိနည်းကပြန်လာလို့တော့တို့ပဲတို့လိုက်တာကတော့ဒီနာတိုင်းတော့ရဟန်းတွေတော့ဘေးတရားမြန်မာဘေးတို့မင်းနာမည်မြန်မာမင်းဆက်ကြောင့်ဘယ်သူမှရှော့ဝင်တိုးဝင်မရတဲ့ဝိညာဉ်ဖြစ်တာကိုငါလားချမ်းသာတယ်ရတယ်ဒီလိုကိုလည်းလဲရတကယ်တန်ကြောင့်အကြည့်နဲ့တူပါကြီးမြတ်တဲ့ပြည့်စုံတဲ့ဘောဘေးတရားကြီးမလောက်ဘူးအဲ့ဒီငါဒီငါ့ကိုဝယ်ရတယ်အကျိုးကတတိယငါ့ကိုဝိညာဉ်ဖြစ်ဖို့တာမီးနေတယ်ဘယ်လိုမှမရှိအဲ့ဒါမကြိုးပြရတယ်ငါလေးတက်စောတာလူလိုက်တဲ့နဲ့မှာရမတဲ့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 ဒီဒီရကြောင်းလိုက်တာတို့တော်ကြီးကိုတတိချင်းဝေးရအောင်တို့ပြီးအောင်ပါ
နည်းဆုံးပြောတာပေါ့အများကြီးလူတွေကတော့ဘုဒ္ဓမင်းတို့ကလာစီဒါသင်္ကန်းရောကိုယ်ပိုင်ရောတမင်းရောမစကိုင်းတဲ့ကမင်းတို့အမြင်နဲ့ပါလာပြီးပြည်တယ်ပေတရုကနာတဲ့တပည့်တော်ကလည်းသုံးဘွာရောဘာလဲဒီတော်လည်းတဲ့ပြည်ပြည်တော်ကမောဟစာလာလို့ပါတယ်နောက်သိရင်စီပြီးတော့အဲအမတ်တိကသင်္ကန်းရှိဖို့တို့ပါတယ်အဲကြောင့်သင်္ကန်းရပါတယ်တဲ့ခင်းတဲ့ကြာအာလောကီခန္ဓာရေးပြီးနေဆုံးထိုးခြင်းတင်ခြင်းလူမောတာတင်ခြင်းလူမောတာတတိနှင်းဆက်တတိနှင်းဆက်ဤရှင်ရဆွေးမတ်ခြင်းဆွေးမတ်ခြင်းတတိချုပ်ခန္ဓာရေးခန္ဓာပြီးနေဆုံးထိုးခြင်းတောထိုးခြင်းတင်းဉ္စမောတာတင်းဉ္စမောတာကတိဉ္စကတိဉ္စတီရှိယတီရှိယဆွဲမှတ်မြည်တီဆွဲမှတ်မြည်တီညာဟောအဲ့ဒါကတိခင်းတဲ့ကြောင်းဘုံခလိုင်းတဲ့ဒီမှာပြောရတယ်အချိန်ကြီးလူပါလာတယ်ဒါဆရာတော်ကြီးဒီပါလာတယ်လူကြီးသာမတော်တော်ကဘုရားရန်စီဒါပေမဲ့ဒါဆေးကြည့်ကြည့်ပါလို့မိသားစုမှာမိတယ်တတိယခင်မောစေဘောလို့တည်တယ်တည်တယ်ခန္ဓာနဲ့နံပါတ်၄ကဒီကြောင့်တော့တတိယခင်မောစေအခုနောက်ထပ်တဲ့ဝိနည်းတော့လည်းညီအောင်တခါတဘာဘောမေမေတဲကိုပြစတတ်ပြီတဘာနေတာတတိယခင်မောလူသားတယ်ဘာလို့လဲတတိယခင်မောလူသားအဲခန္ဓာတတိယခင်မောလူသားသင်္ကမရှိဘာမှတော့မရတပတ်တည်းတည်းရအောင်ဟုတ်လားတော့တင်ကောင်းကနေတောင်မှတော့ပြန်ကြပါတော့ဝီးရောက်တယ်ဟုတ်တော့အရှင်ဘုရားတို့သံဃာတော်မှာကုလမိုင်ကြီးကသံဃာသံဃာဝင်ကြီးမနဲ့တင်ကောင်းပြောပါဆောစောပြောတဲ့ဟိုတဲ့တဲ့ပြောတာဆိုရဲပြောတာဒီပေါ်ပါတဲ့တင်ကောင်းစာထဲမှာတော့တော့ဆိုတယ်ဘုဘဝတဲ့ဘိုးကြီးတို့တင်ကြတာဆိုပဲချက်ချင်းဖြစ်တာတင်ကောင်းကြီးကိုပြောတာဗမာနောက်ဘက်ပါအဲ့ဒီကရပါတော့ရတော့ပြီရတော့ပြီအမနဲ့ကဘုံကတတိယခင်းမဲ့တန်ကောင်ရွေးပြီအလုပ်ပြီခင်းမဲ့တန်ကောင်ရွေးပြီဟုတ်ကဲ့တတိယခင်းတန်ကောင်ရွေးခဲ့တာဟုတ်ရင်ခင်းတော့ဟုတ်ရင်တန်ကောင်ရွေးအဲ့ဘုံကတတိယခင်းမဲ့တန်ကောင်ရွေးပြီရွေးတဲ့အခါမှာရွေးရတဲ့ဆိုရင်ဒါကဒီဒီကတော့ဒီရန်ကုန်မှာပဲဖြစ်ကြတယ်ဘုံကမန္တလေးမှာညာပြည့်တဲ့ဘုရားကျောင်းမှာတို့ဒီတော့ဘုရားကျောင်းကတော့900 900ကျောင်းပေါ့အဲ့ဒီတို့ဆက်ရောက်တာဆက်ရောက်နေတဲ့ဆက်ကနေဒီကတည်ရလောက်ညာတဲ့ကျောင်းကဒီကပဋိပခင်းနေတယ်ပေါ့မရှိသလားဖမ်းမိတယ်ဘုံတော့ပဲအဲ့ဒီကျောင်းထဲကြီးကပဋိပခင်းနေတာမန္တလေးမှာအဲ့ဒီတော့ပွဲကုန်းတတိပွဲဆောင်ညာပဋိပခုတယ်ဒီကမပြီးခဲ့ဘူးလောက်မခင်းနေတဲ့ပတ်တက်ပြီးအာဘတ်လုပ်ရတာရှင်မရတော့ကြောက်လိုက်တယ်တပည့်တို့ကတိခင်းနိုင်တယ်ဆိုတော့ဒီသင်္ကန်းတွေပါလေဗျာလာထုတ်လိုက်တာအနာ900ဆက်နေတယ်ပါသင်္ကန်းရက်သင်္ကန်းလည်းဆိုတော့ရက်သင်္ကန်းလည်းဆိုတော့ဒါပေမဲ့ရက်သင်္ကန်းလည်းဆိုတော့ကတိတော့ခင်းလို့ရပါတယ်ဟုတ်တယ်ပါကတိခင်းလို့ရပါတယ်ဒါပေမဲ့သင်္ကန်းတစ်လုံးလည်းညာသိရတာဒီအလေးနိုင်ကြီးဆိုတဲ့ချောင်းကြီးပေါ့ပါကတိခင်းမဲ့တဲ့ခါမျိုးကိုကြွားတယ်ကြွားတော့တက်ရောက်စီတယ်ရှင်ဘုရားတို့တတိခင်းရတဲ့သင်္ကန်းကပြဇော်ပင်ဒုက္ခလို့ရတာပါလေ။ဒါရောက်ကြတာပါလေ။အကြောင်းသင်္ကန်းစီးရင်မှာပါလေ။သင်္ကန်းနဲ့ပေါင်းပြီးဆွေးနေတဲ့ပေါ်တော်လေးများရှိသင်္ကန်းအဖက်ကြီးရှိအလုကတော်မူပါဗျာ။မတ္တထမိပါဗျာ။ဒီသင်္ကန်းအားလုံးချင်ရတယ်။သုံးကပေါ့။သုံးကပေါ့။ဘယ်ကတော့မှမထိုင်အမဗျာတုံးကြီးတော့ကပေါ်ပေါ်လေးပဲလျှောက်သားတော်လေးပဲသင်္ကန်းစီးနွမ်းပါလို့သင်္ကန်းမပြည့်စုံလို့ပြီးတော့ထပ်ပြီးတော့ဝိညာဉ်နဲ့တက်တာမရှိတဲ့အတွက်တပည့်တော်တို့ဒီကံကိုအကြီးဆုံးဆရာတော်ဘုရားကြီးကိုလှူဒါန်းပါပါဗျာအလုပ်တော်တော်ကိုပြောရတာပါဗျာအကြပါတော်တော်ဒါကအကြီးဆုံးဆရာတော်ကြီးကငါ့လူတွေကအားကြီးမယ်လို့လည်းဘုရားတော်ဆရာတော်ဧဒီရောဘုရားလေးတောင်းတပါ
တပည့်တော်လူတော်လေးဖြင့်ဟောဒီကိုတော်လေးကိုတပည့်တော်ကြည့်နေတယ်ဒီကိုတော်လေးကကြောင်းလိုက်တာခုနှစ်ဒီမှာခြေရင်းစီးဖတ်ရှိနေလို့အာစနာကျောင်းမှာအကြောင်းလေးမဆက်နေတယ်တန်ခါးလေးအများကြီးတော်နေတယ်ဒီမှာချမ်းသာသူကဝေယဝေဇာလေးနဲ့ဆောင်းရောက်နေတာတပည့်တော်ကဒီကိုတော်လေးကိုပဲဒီခင်ဗျတပည့်တော်ပြန်ပြီးတော့ညီညွတ်ရွေးပါတယ်ခင်ဗျာနံပါတ်နဲ့သင်္ကန်းစင်းတော်ပါတဲ့ပေါ်တော့ဦးစားပေးရတယ်။သင်္ကန်းပါလိမ့်မယ်။သင်္ကန်းစင်းတော်ပါတဲ့ပေါ်တော့ဦးစားပေးရတယ်။ဟုတ်လား။ဒါကလေးကလည်းဖတ်တာဆိုရင်ဒီလိုမျိုးတော့အစမပြေဘူးပြရတယ်။အစမပြေလို့ပြရဆိုရင်သူ့အတူပြေပြေမပြေ။အခုတော့ဘာလို့ဘောလုံးလဲဘောလုံးရှိလို့တကယ်မရှိဘူး။ဒါဒီလိုအစမပြေဘူးပြရသင်္ကန်းစင်းရတယ်ခင်ဗျာ။သူ့လိုပါ။အဲ့လိုသူကဘာမှမရှိမှာအရနာနိုင်ကအချင်းဆုံးသိတာအရင်ဆုံးဟောကြည့်လို့ဆရာလေးကိုတန်ခါပါတယ်။တော့ဆရာလေးရဲ့အမြဲတမ်းဟောပြတာ။အဲ့ဒါရွေးတဲ့နေရာမှာတည်းအလား။အဲ့ဒါခမင်းတိုင်းပြောတာ။ပြောလို့ပြင်းကင်းတဲ့သဘောလေးတွေ။အဲ့နံပါတ်၄ပြင်းကင်းတဲ့ဒုက္ခတို့ရတာတော့ပါ။ဒီလိုမျိုးပြည့်ပြည့်စုံစုံပါးစည်းပြီးတော့ဘုံဘာသာတွေပုံပုံပြတာတွေတို့တော့ဘုံပုံပြင်းစားရပွင့်ရတယ်။တို့တော့ပြည့်ဘယ်လိုအလုပ်ခံမလဲ။ဒါသူတို့အားလုံးဒီဆရာတော်ကျဲလိုက်လို့ပြောပါပြရတယ်။ဒါအပြည့်ဆုံးပေးတဲ့နေရာတဲ့လေကတော့ညောင်းဘုံဝါလုံးလုံးအလုပ်လုပ်ခဲ့တော့မျက်စိလိုက်တယ်။ညက်ညက်လာတဲ့အရာကမင်းနိုင်ဆုံးသူတို့မင်းနိုင်တယ်တော့ခင်ဗျာ။ငါ့မှာအဲ့ဒါပေါ်တော့ငါ့နိုင်ငံမှာသူတို့ပြေပေလို့တော့ခဲ့ဆိုတဲ့နေရာ။အဲ့တော့တတိယနေရာရတယ်။တတိယခံခင်းမဲ့လို့တော့ဒီရတယ်။ထားရင်ဒီလေးလေးပေါ့။နမတကလည်းပြည်နေအဲ့ဒါကလည်းပြည်ပြီလားအဲ့ဒီခေတ်ကတော့ပြည်ပြီလားတော့ညနေနဲ့ဒီနေ့မှာတော့ဒီညနေနဲ့ပြည်ပြီပါညနေနဲ့ပြည်ပြီရဲ့ကဲရေပြည်ပြီတဲ့မေကိုတော့ရေပြည်ပြီတဲ့တို့တော့ပြည်ရတယ်ပြည်တာကလည်းညနေနဲ့ရောတော့ခင်းလိုက်တော့ပြည်ကုန်ပြီတကယ်ဝိနည်းကံနဲ့ညနေညနေတူရတော့ဟောတာတန်ခါးနဲ့ဒီနေရာတော့ဒီမှာဒီကနေ့မှာရတာပါလေဒီနေ့ကတော့ဒီကုန်းကိုရတယ်ပေါ်ရုံမြင်ရတော့ကြာဘူးငါကအားလုံးကိုပြီးပါလေအခုမှလည်းစသည်ဖြင့်အဲ့ဒါကငါကဒီကုန်းကိုလည်းပြီးရဝိနည်းကြည့်ရတယ်အတော်လေးကတော့ပြီးပြီအားလုံးနဲ့ဘာပြောပါလဲဒါတို့ပေါ်ပါလေဆီမှာအဲ့ဒီကတော့စသည်ဖြင့်ဒီနေ့ကတော့အလုခံပြီးခိုင်တယ်ဒီသားကိုမပြီးပြည့်ပြန်ခိုင်ပြီးပြီးရတော့ပြီသူကရွေးတဲ့အချိန်အပေါ်နေပြီသူကြာတော့ပြီဆိုတော့ပြီးပြီတော့ဆုံးပြီသူကနံပါတ်၄ဆုံးတိတိဝိရေကဒီမှာဘောရုံတင်ကတော့တင်တဲ့ဘောတော့ဘောတော့ပါနေရောအဲ့ဒါပိကတ်ကလည်းဆုံးတယ်ပြန်ပြီးအဲ့ဒီတင်ကတော့ပြီးဆုံးတယ်ဆုံးပြီးတော့မှဒါဝပါနေတဲ့ပဲလေဒီနေ့ဒီကတော့ဆုံးပါတယ်ဗျာဒီကတော့ဆုံးပါပြီအဲ့တော့မှအဲ့ဒီနံပါတ်ကတော့နံပါတ်5ကျတော့အဲ့ဒီမှာဒီနံပါတ်ကိုဆော့ပြီးမှနံပါတ်5ကိုတိုင်ပြီးတော့အမှန်တရားလေးကိုပေါ့ဒီတိတ်တဲ့ဝိကပ္ပတာကိုဝိကပ္ပတာအဟောင်းဖြစ်သွားတယ်ဒီရှင်းလင်းကတော့ကာလာမျိုးနဲ့ဟိုသင်္ကန်းရဲ့တောင်းလေးတွေဒီရေဘောချောပေါင်းတော့ရှိတယ်ဥတော်ရဲ့ညက်ညက်လုံးညက်ညက်တော့ရှိတယ်အဲ့နာကြံတယ်ဘိုးဘိုးရဲ့ကျောင်းတော့တယ်တဝိုင်းကြီးကိုဘောပဲနေတယ်ဘောပဲလုံးတော့တဝိုင်းပဲဒါဖြစ်တော့ဒါဆိုတော့ဖြစ်တော့အဲ့ဒါသိကြီးရတာကတော့မပြောဘူးတို့ပြင်ကတော့ဆိုတော့စာအုပ်ပါတယ်ကျွန်တော်ရှာတာဒီလူတွေကလည်းဒီသက်ကလူပြင်တာဘလို့တတိယသာတော့ရှစ်ဆက်ရှိဒီနေပြီးမှတန်ခါးလေးကိုရပြုတ်စီပြီးတော့မှာဘုံရောက်ဒီမှာတည်းအဝင်ပြီးတာအရင်ကြီးကတို့လူကြီးကတို့အသက်24နှစ်တော့မရရှာဘူးအဲ့တော့ဘာလို့လဲဆောင်းနေသားတွေကသင်္ကန်းကကိုယ်တိုင်ကငါးဘာသာဆောင်ရမှာဖြစ်တယ်ဒီကလေးတွေကဘာသာဆောင်ရကိုမင်းပေါ့တပည့်ရတယ်လို့ဆိုတယ်ဘောလေးတရားလည်းလို့ဆိုတယ်သင်္ကန်းရတယ်အဲ့ဒီကနေဘာလို့လဲဆိုရင်ရတာပိတ်တယ်ကတော့ဒီလိုလုပ်ပြီးလူမျိုးဝင်ကြတယ်ဆောင်းတော့တဲ့ဒီကိတော့ဘိုးရပြပြောင်းအယောင်မှာပြောင်းဘူးသူကတော့အဲ့တော့ဘာလို့ဒီဒီဟောအချို့ကတော့ဒီကေတော့အကောင်းဆုံးတော့အစိုးရကလည်းရတဲ့စိတ်တွေကတူပဲဒါလည်းဖြစ်နေတာ။အဲ့ဒီကနေဒီစိုးရဆူတာဆိုတော့သုံးလုံးတော့အ
ိတ်ကံတုံးတို့ရောက်မှာအဲ့ဒီကစီဝိုင်းစီတင်ငန်းတက်ဆောင်ပြီးရောက်တယ်ဟုတ်ကဲ့အဲ့ဒီမှာသားရတဲ့နည်းပေါ်ရတော့တားချတယ်တော့တော့အဲ့ဒီနည်းလေးဆိုဆုံးမသွားပြန်လာချင်းလာတော့၆ဘတ်နဲ့ဆုံးလာပြန်တယ်ဘာလဲပြန်ပြောခဏလာချက်တယ်ကောင်းပြီကျွတ်ပါတော့လေးရတော့မှာအရင်တော့မှာမမပြောရတော့လည်းဒါကဥပ္ပိတ္တိရဲ့ပြောတာ။ကျန်တဲ့ဒီထောက်ပြန်ပြီးသိတာ။အဲ့တော့အဲ့တော့အရင်ကအဟောင်းတုံးလို့နေအောင်ဥပ္ပိတ္တိကတုံးလို့ဆိုင်ပြန်ရအောင်ပါ။စီဝိုင်းတုံးလို့ရတယ်။အတော်နေမှာတုံးလို့ရတယ်။အဲ့ဒီရတယ်ကြောင်းသင်္ကန်းဆိုင်တယ်။အဲ့ဒီတော့ဘုရားကလည်းကမ္ဘာပင်ကိုပြောနေတာ။တောင်းပြီးမှဝိုင်းဝိုင်းလေးတွေဝိုင်းတာတည်းကသူကရောင်းနေအဲ့တောင်းပြီးမှဟမ်ရှင်ပြန်နေတာဘယ်လိုတော်လာတော့ပေါ့ကွာဒီကကပေါ်နေတဲ့စီစုံနေတဲ့ကြာအရှင်ကနေညာတယ်ပြညာမညာကိုကိုတော့တော့ပါပြီးတော့ပြီးသားတယ်ငါတော့အစ်တယ်အဲ့တော့ဒီဝိုင်းနေတာအဲတော့ခရောဆိုတော့အဲ့ဒါတော့တီးနေတာရှာတယ်ပြည့်နေတာပါပြီးတော့ပြီးအဲ့တော့ခံရွေးပေးနေစုံတော်တယ်ဒီတော့နံပါတ်5ကတင်ရပါလို့တယ်တင်ရပါလို့တင်ရတင်ရတာအတိတ်ကပြန်တင်ရတယ်တင်ရအောင်ဒီအရာကဒီနေ့တည်းကဆိုပြီးတော့မှတ်တယ်ဒါပြီးတော့တင်ရတော့တယ်ဒီမှာတော့ပြန်ရဆိုပြီးတော့တင်ရတယ်တင်ပြီးရဲ့ပထမပဒေအချင်းပြန်ရပဒေတင်ရပြီအဲ့ခွန်ချက်ညွှန်ပြအောင်ပဒေခင်ကတိခင်းနေတာပါအတ္တတံပန္တိတန်ခတ်တကတိနံဓမ္မိဘောအတိနထာဘောတာပါဠိလေးဆိုတဲ့အရှင်ဘုရားတို့အတ္တတံပန္တိဘာလို့ရှင်းတယ်လို့တပည့်တော်တို့ကတိခင်းရင်အမှုတော်ကိုညွှန်ပြပါဘုရားညွှန်လိုက်ပါဘုရားပြီးတော့ဓမ္မိဘောပရိသတ်တာဘောတာမှာဘောတာဒါကြောင့်အရှင်ဘုရားတို့တပည့်တော်ခင်းလိုက်တဲ့ဒီကတိကိုဝီးတော်နဲ့ညီတော်ခင်းလိုက်တဲ့ဝမ်းမြောက်ဝမ်းသာသာလို့ပေါ်ကြပါဗျာဒီလိုတော့လည်းဆိုပါတယ်အကြမ်းပါသာသာရှင်းရတဲ့အရာသာလို့ဒီတိုင်းတော့မဟုတ်ဘူးဗျာတို့ကအတ္တတံပါဠိနာဂသပဋိနာဂီကောအဘိနတ်ခါတော့ဘာမှမဟုတ်တာအေးဒီလိုရောလည်းဒီခန္ဓာကိုယ်ရဲ့ပြည်ပညာကိုသာလို့အားလို့ပဋိပညာကိုဝမ်းမြောက်ဝမ်းသာသာလို့ခေါ်ပါတယ်ဆိုပြီးတော့အမောအကြီးဆုံးနဲ့သာပြီးတော့သာသာအားတော့ကြာပြီးတော့ဆိုတော့အကြမ်းပါအဲ့တော့နံပါတ်5ကပဋိယုကနဲ့တရားကိုဒီလိုအသေးအမိသင်ရတယ်သင်ပြီးတော့ဒီမောဒါကတို့အားလုံးကဝါညောဝါဒါသာဓုခေါ်လိုက်တဲ့အတွက်ကြောင့်ဒီကိုယ်တော်ကလည်းအတိပြီးသွားတဲ့အတွက်သူလည်းပဲပဋိကျုပ်ပါဠိတင်လို့ခေါ်တယ်ဒါရက်ဂျာရမကြောင့်ကလေးခင်းပြီးသာဓုခေါ်လိုက်တာလည်းစောစောပြန်တယ်ခါလည်းဒီဘောဘောနဲ့ဘာဘာပညာရှင်မတော်ဝဲစားနေတာလည်းကုသပါရသည်ဘဂဝန္တရားဝင်နေဒီလိုရတယ်တော့မရဟုတ်လားဒီတရားနဲ့တည်းနဲ့ယူဝဲနဲ့တော့မရတာတိုင်းတော်စင်တဲ့ဖွန်သာတဲ့ဆုံးသာနေပြန်အစားမရတာဒီနေ့ကနေထားမရတာတာဂိကလူတော်တွေပဲကုသဖိုက်ခင်းရတယ်ကျိုးတာအိုင်းပါတယ်အဲ့ဒီအကျိုးနာမှာချိန်ခွန်နေတယ်အနည်းငယ်ခွန်နေတယ်ဆိုတော့အလုံးတည်းဖြစ်နေမှာပါတယ်အဲ့ဒီအာမမှာမျိုးတို့ဒီနေ့မနေ့ကနေတာဒီနေ့ရတယ်တဘောင်းသားကြီးဒီတို့တို့ကြောင်းမှာသာသာလို့ဆက်ပြီးအဲ့ဒါပါတတိခင်းလို့တတိမခင်းဘူးတတိခင်းတာကဘုရားကြီးတတိကြီးရဲ့တတိဖြစ်မှာတတိဆက်မှာဟောတယ်နော်အဲ့ဒါအနည်းပြောပြရရင်တတိကအခုမင်းတို့ပြောတဲ့သင်္ကန်းအလုံးခံပုံကစပြီးတော့ဘောပြောဆိုပြီးတော့နာမနာပါယီဒီနေညောတရားတယ်ဘုရားဘုရားနောက်ပြီးတော့ဝီဒီနေကြီးတရားတိတိညတဲ့ဝီဒီကနေကြီးခင်းမဲ့ဘုရားဝီရာပြီးဝီဒီကနေကြီးကမောသာပြီးရပြီးရဒီလိုတဲ့ဝီဒီကနေကြီးရှိတဲ့ဒီနာအောင်ဆွန့်ရတယ်ပြီးရရာထက်ဒီနာတွေကိုအဟောင်းဖြစ်သွားတော့ဘာမှမဖြစ်ဘူးဘုရားဟောတာဒါရေပြင်းဆွန့်ထိုးခြင်းတင်းရဲ့ဓမ္မောတာပြီးမှအတိတ်ညာဒီသင်္ကန်းနဲ့ပဲကလေးဖြစ်မှာတော့မယ်ဒီလိုပြီးတော့မှဝိနည်းနဲ့ဒီအတ္တတံဗန္ဒေသံဃာသတိနံတံဘိတော့ပဋိနတ္ထာရောအနမောတ္တာ
နာတော်ရှင်ရဲ့တို့ဘုရားတပည့်တော်ဝိသေသနဲ့အခုဒီရဆိုပြီးပဋိဘဝီတော်နဲ့အညီခင်းလိုက်ပါပြီ။အရှင်ဘုရားတော်ဝိသေသနဲ့ပြည့်အောင်ကြီးတဲ့ဒီတပည့်တင်ကဟိုပဋိဘဝီရှင်ဘုရားတော်ကဝမ်းမြောက်ဝမ်းသာလို့ခေါ်တော်မူကြပါဗျာ။ဒီကနေ့ဆိုတော့ဘုရားဝိသေသတော်ကြီးငါကတော်ရတဲ့ဝမ်းမြောက်ဝမ်းသာလို့ခေါ်ပါတယ်ညာပြီးတော့ပါဠိလိုညာရော။အဲ့ဒီမှာပဋိဘဝီပြီးတယ်။ပဋိပြီးလိုက်တာလေ။အာရယတဲ့ပြောဒီမင်းတို့တပတ်ဒီသောင်းလေးခင်းအောင်လေးပါပါမပါပါတိကျတာတော့အဲ့ဒီဘောဆင်းလိုက်တတိပြီးလိုက်တာအဲ့ကတော့ဘောတော့ပြတယ်ဝိနည်းနာပြီအာရယကိုတပေါင်းလာပြီးချီးတပင်းချတာအခုဒီအနေနဲ့ကတတိအာရိတဲ့ဆိုတော့နေရာအာဘုံတော့နေရာပြီးတဲ့နေရာမရတော့နေရာပြီးတော့သူ့ဝန်ထမ်းဝင်တယ်အဲ့ဒီနာမည်ကိုတော့ဒါလည်းအဲ့တော့တော့ဒီလိုပဋိပဒိသတ္တိမှာဟောတာကတိဆိုတဲ့အင်းတွေကကတိနာပါဠိမြန်မာလိုဆိုရင်ဉာဏ်ခိုင်ခိုင်ဘာလို့ဉာဏ်ဉာဏ်ဘုဒ္ဓကလည်းဝိနည်းနဲ့အရင်ခင်းဆိုင်နေတဲ့အဲ့ဒီကတိရတဲ့အပြစ်အပါဒ်၅မျိုးလို့လည်းပြောလူဝိနည်းနဲ့မြန်မာမေဆက်ကြတယ်ဘယ်သူမှမလာဘူးဖြစ်လို့ရတာတာအဲ့လိုဉာဏ်သောတပန်အရဟံအနန္တရာဇုသူအာနာရှိတို့အဲ့ဒီတရားကိုနာတိနာမဖြစ်တယ်။နှုတ်ကဝင်တယ်။အမိတ်ပဲဖြစ်တယ်။ရပါတယ်။အဲ့ဒါဖြစ်တယ်။ဟောပါ။အဲ့ဒါကြောင့်တတိယကရာယဉ်ညံနေတိုက်ခိုက်တယ်။ဘယ်လိုယဉ်ညံနေတာလဲ။ဘုဒ္ဓကတော့လေဝိနည်းရဲ့သင်္ကန်းတော်ကတမိတ်တော်ဝိနည်းရဲ့ဒီအောင်ဒီသာရှိချက်နဲ့ပြည့်စုံတယ်ဒီခင်ပြီးလို့အကျိုးတရားနာမလို့ခေါ်တယ်အာဘလူပြင်းရောက်မှာပြည်ညာအဲ့ဒီနာမည်ကိုဘယ်လိုပဲပြင်းပြမှာစัจ जा မင်္ဂမှာဖြတ်လို့မရတော့ဘူးဤညာထပ်ထပ်နဲ့လို့ညွှန်ပြပါရတာဒါကဲဒီသနာတော့ကြောင်းပြုပြီးတော့ပဋိနာအင်းညာထပ်ထပ်နဲ့အလိုလိုရောက်တာအားရရှိနေတာဒါဒီနေ့ဒီနေ့ဟောလို့တော့လူမလည်းမပါဘူးအဲ့တော့ဒါဆိုရင်သမာဓိကိုဝိနည်းတံပြန်၅မျိုးလုပ်ပေါ်ရတဲ့အတွက်တတိယခင်းဖို့ရတဲ့အတွက်အရေးကြီးဆုံးဒီပါချို့အနည်းချက်ပဲတော့ဒီပါချို့တော့တရားပါအဲ့ဒီသင်္ခါရရဲ့သံဃာသံဃာအတော်တတိယခင်းတာကိုဘုံဘုံပြောလို့ရတယ်သံဃာကြီးကျောင်းထဲကြတော့လိုက်ဒီပါလေဒီကတိသင်္ခါကိုရမှတာဒီသင်္ခါရှိချက်နဲ့ပြီးအောင်ခင်ဗျာရပါမယ်ဒီညာရှိရတဲ့ဒီအောင်ခင်ဗျာမှာပဋိဟာနိတဲ့အကျိုးမှာပြရပါမယ်တတိယအနိတဲ့အကျိုးမှာပြရပြီဘယ်လိုပဲတဲ့ပြန်မှာမှဖြစ်လို့မရတော့ဘူးတန်ခါလေးအာဂမအယုတော်လာပြီဒီလိုကဲသွားလေလို့သိတို့ဒကာဓမ္မတွေကအရေးကြီးဆုံးကပါလို့အေးတတိယခင်လို့ရတယ်တတိယခင်လို့ရတယ်အခုပြောတဲ့ဝိနည်းပြည့်တဲ့ဖြစ်တဲ့အဲကောင်ကိုလူဘောဒီနေ့ဒီကရော်လေးတော့တာတို့ကြောင်းလိုက်ပြန်ပြီးတော့ညာတ္တမဘာဖြစ်လို့ရှိနေတော့သူကတော့လူလူပြောရင်ဒီစီပေါ့ညာဘောကြောင်းဆိုတဲ့တော့ကညာတ္တမဘာဒီလူတွေကဒီသားတို့ရှိတော့ပဲလားဒီသားပေါ်ကလေးပိုင်းရှင်၄ယောက်ပဲရှိတော့ပဲလားသူတို့လည်းတာတိဘုမကြောင်းတော့ရဲ့တရားလေးနေတာပဲဆိုတော့အစစ်မပြေတဲ့ကြောင်းလေးနေတာကတိရှိတာဒီတရားလေးတွေဆိုတတိယဉာဏ်လို့ဒီမှာပဲဘုရားတိအာဠိနဲ့တော့လည်းဒီဝိနည်းနဲ့အားပြောရတယ်လုပ်ရင်းနဲ့ချမ်းသာပြီးတော့အရာကိုမြင်တယ်။ဒါကြောင့်ချမ်းသာပြီးတော့ဘုရားရှင်ကစကားပြောရအများကြီးသိနေတယ်ဒီကကျမ်းသာတဲ့ပြောလို့ပါဘူး။ပေါက်ကပြရတဲ့အရာကဘာနဲ့ပြီးတော့ဘုရားကြောင့်တော့ဘာတိလေးခင်းဖို့တော့သင်္ခါနေသွားလို့ပေါ့ကအဲကျမကြီးကြောင့်တော့သွားတော့လေဘုရားကြောင့်ဟုတ်လား။လို့ရင်အကျိုးများတဲ့သင်္ခါနဖြစ်ပါလေ။ဟုတ်လား။တတိယကိုလူတိုင်းတို့ပါတိနဲ့ကံမျိုးအပ္ပန်ကံမျိုးအကျိုးလေးတခုနဲ့ကြီးနိုင်ရင်ဘလောက်အကျိုးကြီးမားတဲ့ဆိုတာအာသနာတော်နဲ့ဒီအဘောပေါ်ပါပြီ။အဲဒါတော့သံဃာရှင်ချမ်းသာသာလာတဲ့ဒီဒီကံကျင်းမျိုးကသာသာတော်သမီးရဖို့ရအတွက်အရေးကြီးဆုံးဖြစ်တဲ့ဆရာလက်ကတော့အတွဲမှရမယ်ပဋိသင်္ကန်းကိုဘုရားကမာရီယာပြုမှသံဃာရရဲ့ဒီကိုရမယ်ဆိုတာမျိုးအာယုပြုပြီးရင်အာလောကဓမ္မနဲ့မိမိတို့ရဲ့ကိုယ်ပေါ်ရာဘုရားဘာသာရဲ့အရေးဆုံးနေရာပရိယတ်တိသာသနာပြောက်ဖို့အတိပ္ပဏိသာသနာအမြဲတမ်းလူ့ဘာသာတွေတရားကိုမှတ်နေအောင်မှတ်နေအောင်ဟောနေအောင်နားနေအောင်ဆောင်ရွက်နေတဲ့သံဃာတော်ရှင်မြတ်တွေကိုသံ
တာကိုဤမှန်ပြီးတော့တတိနေနေတဲ့ကွာဒီကဲဆွမ်းနိုင်တော့ကြောင်းလိုက်မှာလိုအပ်တဲ့ကာသမလိုအပ်တဲ့အချမ်းရပစ္စည်းတွေနဲ့တတိရဲ့လူကိုခင်ပြအောင်ခင်ရပါလို့ဘုရားတိုင်တော်ရဲ့နည်းအားတော့ယနေ့မှဒီသူချင်းရှင်မြတ်ကုန်ဒီတိနဲ့ပြန်လာဆုံးများရောပေါင်းဆက်ပါပြီးပြည်ပြည့်တဲ့ရှင်သာမန်ကုန်ဒီစတိုင်တဲ့ကုန်ဒီတိနဲ့ပြန်လာဆုံးများရောဒီလိုဒီလိုကနေအဝိကနေအတိအကျနဲ့ပုံလူရမ်းနေကြတဲ့အတိအကျသူချင်းများရောကျောင်းလိုက်ပြီးအေးလန်းသွားသူရတ္တနာဆောင်သူချင်းများတဲ့ဒီဒီဝါဒကာရမများရောအခြားကြသောအာလုံးတကာမှာဒီသောသာသနာတော်ရှင်မြတ်ဒီနှလုံးသားတာနဲ့မေတ္တာနဲ့ညွှန်းပွားပြီးတဲ့ပရိညာရဲ့ဆွမ်းအားမိမိတို့ပြည့်စုံပြုခဲ့ကြတဲ့ကုသိုလ်များရဲ့ဆွမ်းအားကြောင့်မကောင်းသောပြည်သူရဲ့သုခန္တရဲ့အစအထွတ်အမြတ်မကောင်းသောကိုယ်ပိတ္တိယောဂါဆိုတဲ့တပါယောဂါဆိုကတ်ဆိုအမျိုးမျိုးကလည်းပြည်ဝင်လုံးကြောင်းကြပါစေ။ကိုကျမ်းမှာဆီချမ်းသာဘဝချမ်းသာများနဲ့တိုးတက်ပြည့်စုံပြီးတော့သဒ္ဓါအားစိတ်နာမေတ္တာအားများနဲ့ကုသိုလ်မျိုးစုံအားရပါရပြည့်နိုင်ကြပြီ။ကုသိုလ်ရဲ့အစွမ်းရောက်ပြီးတော့ကိုယ်တိုင်လည်းကိုကျမ်းမှာဆီချမ်းသာဘဝချမ်းသာပြီးလူနဲ့နေမှာသုံးတာချမ်းသာတာဖြစ်ကိုယ်စီကိုယ်ခါရရပါ